င်းသားအားလုံးကိုကျမတို့အင်မတန်တန်မိုးထားရတဲ့ပင်လုံးကြီးမှာဒီလိုစုံစုံညီညီတွေ့လိုက်ရတဲ့အတွက်ကြောင့်အင်မတန်ဝန်တာနှစ်ထောင်အားရပြရပါတယ်။အဲ့တော့ဒီပင်လုံးကြီးဟာသမိုင်းရဲ့အမွေအနှစ်ညို့ဖြစ်တယ်ဆိုတာဗမာပြည်လုံးကလက်ခံထားကြပါတယ်။ကျမတို့ရဲ့ဒီနေ့ဟာဆိုလို့ရှိရင်ကျမတို့ပြည်သူလူထုတစ်ရက်လုံးကမ္ဘာနိုင်ငံအသီးသီးကပါလေးစားချစ်ခင်ရတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ရဲ့68နှစ်ပြည့်မွေးနေ့လည်းဖြစ်ပါတယ်။အဲ့တော့ကျမတို့ရှမ်းပြည်လူထုအနေနဲ့ဒေါ်အောင်ဆန်းစုကြည်ကိုမွေးနေ့လက်ဆောင်အဖြစ်ဒီနေ့မှာပေးအပ်လိုက်ခြင်းကတော့သမိုင်းဝင်ပင်လုံးကြီးမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဆိုင်းမုတ်တင်ခြင်းအဖြစ်ကျမတို့ရဲ့ချစ်စွာသောလူထုကောင်းဆောင်ဒေါ်အောင်ဆန်းစုကြည်ရဲ့မွေးနေ့လက်ဆောင်ဖြစ်ပင်လုံယုံကိုပေးအပ်လိုက်ခြင်းဖြစ်ပါတယ်။ဆုခေါတော့ဟောက်ခါတောင်စီလူဟောင်းလူပွန်နုံဟောင်းဖြင်းการเมืองคือเลยปองปาในปฏิสิกามเนี่ยตัวขาใจมีหอดหยอดหอดกรรมสิกังตายินดีจังเลยครับยินดีต้อนรับครับเต็มดันโลอัดเดဒီကားကိုကျွန်တော်တို့စမ်းကြည့်တဲ့လူတို့ကိုပြောလို့ချင်းဖြစ်တယ်လို့ကျွန်တော်မှတ်ယူပါတယ်။ကျွန်တော်နဲ့စီးယုံကိုစီးရဲ့ပဲမြဲလာလေ။ဒီပုံမှာအားတခုယူပြီးတော့မှကျွန်တော်ဆက်လက်ဆောင်ရွက်နေပါတယ်ဆိုတာကျွန်တော်ပြောကြလို့ပါ။ဟင်းတင်ပါလားဟင်း